ဆာလံကျမ်းတည်းခန်းကြီး88အငယ်1မှ9အကျွန်ုပ်ကိုကယ်တင်တော်မူသောဖခင်သခင်ထရဖခင်အကျွန်ုပ်သည်ရှေ့တော်၌နေညံ့မပြတ်အော်ဟစ်ပါ၏အကျွန်ုပ်ပြုသောပတနာသည်အထံတော်သို့ဝင်ပါစေသောအော်ဟစ်တန်ကိုနားထောင်တော်မူပါအကျွန်ုပ်၏ဝိညာဉ်သည်ဒုက္ခနှင့်ပြည့်၍အသက်သည်လည်းမရဏနိုင်ငံဤသို့ရောက်ပါပြီအကျွန်ုပ်သည်တင်းကျိုင်းတွင်တည်းသို့ဆင်းသောသူတို့နှင့်အတူရေတွက်ဝင်ခြင်းသို့ရောက်ပါ၏အာကုန်သောသူကဲ့သို့ဖြစ်ပါ၏အသေးကောင်တို့တွင်ပစ်ထားသောသူကွမျက်၍တင်းကျိုင်းတွင်၌အိတ်နေသောသူသည်ဟုသောအောင်းမေတော်မမူလက်တော်ဤမဆခြင်းနှင့်ကြွားဝေးသောသူကဲ့သို့ဖြစ်ပါ၏အကျွန်ုပ်ကိုအ내ဆုံးသောတွင်ပောင်မိုက်ဖုံးလွှမ်း၍အလွန်နဲ့နေသောအရက်၌ချထားတော်မူပြီးအမျက်တော်သည်အကျွန်ုပ်အပေါ်၌ဖိလျက်ရှိပါ၏လိုင်းတဘိုးတော်အပေါင်းတို့နှင့်နှိမ့်ဆက်တော်မူ၏အကျွန်ုပ်၏အတိကျွမ်းများကိုအဝေးသို့ရွှေ့တော်မူပြီးသူတို့အားအကျွန်ုပ်ကိုယွန်းရှားပွဲဖြစ်စေတော်မူပြီးကျွန်ုပ်သည်အချုပ်ခံရ၍ပြင်သို့မထွက်ရပါအကျွန်ုပ်ခံရသောဒုက္ခကြောင့်အကျွန်ုပ်မျက်စိသည်ပြက်ပါ၏အိုထာဝရဖျားကိုရောကိုအစဉ်အော်ဟစ်ပါ၏အထံတော်သို့လက်ကိုဆန့်ပါ၏အငယ်တဆယ်မှ78တေလျက်နေသောသူတို့အားအံ့ဖွယ်သောအမှုတို့ကိုပြတော်မူမည်လောတင်းကျိုင်းသားတို့သည်ထား၍ကိုရောကိုချီးမွမ်းကြပါမည်လောဂျူနာတော်ကိုတင်းကျိုင်းတွင်၌၎င်းတစ္ဆာတော်ကိုပျက်စီးရအရ၌၎င်းကြားပြောရချပါမည်လောအံဘွယ်သောအမှုတော်တို့ကိုမှောင်မိုက်သောအရ၌၎င်းဖြောင့်မတ်တော်မူခြင်းတရားကိုမိလျော်ရန်ပြည်၌၎င်းတိရကြပါမည်လော။အိုထာဝရဖျားကိုရောကိုအကျွန်ုပ်အဟစ်ပါ၏။နာနှင့်အချိန်၌အကျွန်ုပ်၏ပတနာသည်ရှေ့တော်သို့ရောက်ပါ၏။အိုထာဝရဖျားအကျွန်ုပ်၏ဝိညာဉ်ကိုအဘယ်ကြောင့်ပယ်တော်မူသနည်း။မျက်နာတော်ကိုအကျွန်ုပ်မှအဘယ်ကြောင့်လွှဲတော်မူသည်နီအကျွန်ုပ်သည်ဒုက္ခဝေဒနာကိုခံရ၍သေဆဲရှိပါ၏စီရင်တော်မူသောဘေးများကိုငယ်သောရွယ်ကားပင်ခံရ၍ပင်မန်းပါ၏အမျက်တော်သည်အကျွန်ုပ်ကိုလွှမ်းမိုးပါ၏စီရင်တော်မူသောဘေးတို့သည်အကျွန်ုပ်၏အသက်ကိုနှင်းဆဲသည့်တိုင်အောင်ရေကဲ့သို့အစင်မပြတ်ဝမ်း၍တည်ရင်တညွတ်တီဝန်းရံကြပါ၏ချစ်တော်သူနှင့်အဆွေခင်မွန်းကိုအကျွန်ုပ်နှင့်ဝေဝေရွှေ့တော်မူပြီးအတိကျွမ်းတို့သည်မှောင်မိုက်ထဲမှရှိကြပါ၏